ကျွေးစည်းဟာကမ္ဘာ့ရွှေစည်းတဲ့ရော်နေနေရာကြောင့်အယောင်းထက်အဝယ်ပိုဖြစ်နေပါတယ်။ဥညင်ငယ်ကတင်ဆက်ထားပါတယ်ခင်ဗျာ။မြန်မာခေါက်ရွှေစည်းဟာအမြင့်တန်းဖြစ်နေခြင်းပါပဲ။ကမ္ဘာ့ရွှေစည်းနဲ့နှိုင်းယှဉ်ငွေကြေးတထောင်ကျော်ရော်နေနေတာကြောင့်ရွှေစည်းကမှာတော့အယောင်းထက်အဝယ်ဘက်မှာပိုဆိုးမှုနေပါတယ်။ကျွန်မရာသီဖြစ်တဲ့အတွက်တချို့ပြန်ထုတ်ရောက်နေသူတွေရှိတယ်လို့
လူတွေရွှေဝယ်အောင်သမားများအကလည်းဝယ်ရွှေဒီတောင်းချစ်ထောင်အခုလောလောဆယ်အတန်းကိုဝယ်ယူဖြည့်နေတာတွေ့ရပါတယ်လောလောဆယ်တော့ဝယ်ကနည်းနည်းလေးဟိုတထောင်ကျော်လောက်ကျော်ဝယ်လိုက်နေတယ်သဘောရှိပါတယ်ကြောင်းပါကမ္ဘာရွှေဈေးနဲ့ရှင်ပြီးဈေးကွက်ဖွင့်တဲ့မြန်မာရွှေဈေးဟာအခုနှစ်ဇန်နဝါရီလပိုင်းမှာတရိတ်တက်လာခဲ့ပြီးတော့မေလအတွင်းမှာတော့တကြက်သားကိုငွေကြက်9သိန်း ဂျနဝါရီလပိုင်းမှာတရိတ်တက်လာခဲ့ပြီးတော့မေလအတွင်းမှာတော့တကြက်သားကိုငွေကြက်9သိန်း18,400ရှိနေပါတယ်။ကမ္ဘာဈေးကတော့တောင်စကိုအမေရိကန်ဒေါ်လာ12,180ကျော်ရှိနေပါတယ်။လက်ရှိဒေါ်လာဈေးမြင့်တက်နေချိန်မှာပဲရွှေဈေးလည်းမြင့်တက်လာနေပြီးတော့လာမယ့်ရက်တွေမှာပဲအတက်ဘက်ကိုဦးတည်နေရလို့ရွှေလုံငန်းရှင်တွေကခန့်မှန်းထားကြပါတယ်။အခုနှစ်2019ခုနှစ်အတွင်းမှာတော့ ဇန်နဝါရီလမှာမြန်မာအခောက်ရွှေတစ်ချက်သားကို6သိန်း9000ကျော်ဖေဖော်ဝါရီလမှာ6သိန်း8,900ကျော်မတ်လမှာ6သိန်း18,600ကျော်ဧပြီလမှာ6သိန်း18,600ကျော်နဲ့မေလမှာ9သိန်း2000လောက်ထိအမြင့်ဆုံးဈေးတွေအတည်တည်ဖြစ်ပေါ်ခဲ့ပါတယ်။ကျွန်တော်ညီငယ်ပါခင်ဗျာ။